ဆွေများအားလုံးပဲမင်္ဂလာပါ BON Channel မှပြန်လည်ကြိုဆိုလိုက်ပါရစေအခုတစ်ခါကျွန်တော်တင်ဆက်ပေးသွားလိုတဲ့အကြောင်းအရာလေးကတော့ဘုံကန်နေပါရရှင်အကြောင်းနဲ့လမ်းခွဲတာဝမ်းနည်းစရာမဟုတ်ဆိုတဲ့အကြောင်းအရာနှစ်ခုကိုတင်ဆက်ပေးသွားလိုပါတယ်ပထမဦးဆုံးအနေနဲ့ဘုံကန်နေပါရရှင်အကြောင်းရင်းဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်သူ့ကုံကိုနေကိုကုံနေဤသူ့ကုံကိုမြောက်ကိုကုံမြောက်ဤသူကလည်းသူ့ကန်အားလျော်စွာသူ့စီးပွားရေးအခွင့်အလမ်းတွေဖျောက်တန်းပြီးတော့ချမ်းသာနေတယ်အဲ့ဒါကိုမိမိကထိုင်ပြီးတော့မကြည်ဖြူနိုင်ဘူးမနာလိုနိုင်ဘူးဟိုလူသွားတော့ဒီလူသွားတော့ဟိုနေရာသွားတိုင်လိုက်ဒီနေရာသွားတိုင်လိုက်လုံနေပြန်တယ်သူ့လိုက်တဲ့အခါကျတော့အဲ့ဒီကန်လေးတွေကခုလိုဘဝမှာလာပြီးတော့အကျိုးပေးတာပဲမိမိနားမှာပြုစုမဲ့ပုံကိုတယောက်မှမရှိဘူးအနာကပ်ပြီးတော့နေချင်တဲ့ပုဂ္ဂိုလ်ကလည်းတယောက်မှမရှိဘူးဘုံကန်နေပါရှင်ဟာဘာကိုအခြေခံတယ်လဲမျိုးစုစောင်းမြောင်းတဲ့စိတ်ထားကိုအခြေခံပါတယ်မျိုးစုစောင်းမြောင်းတဲ့စိတ်ထားကိုမွေးမြူရှင်ဟာအချွေအယံနေပါစေတတ်တဲ့ကျင့်ဝတ်ကိုကျင့်နေရှင်ပဲဖြစ်တယ်ဆိုတာကိုသဘောပေါက်ပါသူတစ်ပါးတွေမှာအချွေအယံများပြားနေတာကိုမကြည့်လို့တဲ့စိတ်ထားကမိမိအချွေအယံနေပါဖို့အကြောင်းရင်းတစ်ခုဖြစ်ပါတယ်သူတစ်ပါးအယိုအသေးအလေးအစားခံရမှုအမျက်နိုးခံရမှုအပူအစော်ခံရမှုကိုမကြည့်လို့တဲ့စိတ်ထားကမိမိကိုလည်းရိုတေလေးစားမဲ့သူမျက်မျက်နှာနှာပြုစုလှုပ်ကျွေးမဲ့သူမရှိဖို့အကြောင်းတစ်ခုဖြစ်ပါတယ်စိတ်ထားမတတ်လို့ရတဲ့အကျိုးတရားဖြစ်ပါတယ်သူလည်းသူ့ကံကြောင့်ဘုန်းကံကြီးမားရတယ်အချွေအယံတွေများပြားရတယ်ငါလည်းငါကံကြောင့်အချွေအယံနည်းပါရတယ်များပြားရတယ်ဒီလိုကံကံဤအကျိုးတရားကိုနှလုံးသွင်းပါပက်ဆံပင်တစ်ပြားကုန်ပါတယ်တပြားမှမကုန်ပါဘူးစိတ်ဓာတ်ကိုပြုတ်ပြင်ပြောင်းလဲလိုက်တဲ့အတွက်ဘဝအဆင့်အတန်းတွေမြင့်မတွားဘူးလားမြင့်သွားပါတယ်ဟုတ်ကဲ့ပါဒီအကြောင်းအရာကိုတော့ဖားအောင်တော်ရဆရာတော်မှမျှဝေပေးသားရှင်းပဲဖြစ်ပါတယ်နောက်ထပ်တစ်ခုတင်ဆက်ပေးသွားလိုတဲ့အကြောင်းအရာလေးကတော့လမ်းခွဲတာဝမ်းနည်းစရာမဟုတ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်အခြေအနေတစ်ခုကြောင့်မတိုက်ဆိုင်လို့လမ်းခွဲသွားကြရင်ဝမ်းနည်းစရာမလိုအပ်တယ်လို့ပြန်ပြီးတော့လည်းမမျှော်လင့်ပါနဲ့ရည်ဆက်ရှိလို့ဆုံးခဲ့ကြပြီးမှကံကုန်ရင်လမ်းခွဲကြရမယ်ကံမကုန်သေးရင်တော့ပြန်ဆုံတွေ့ဖြစ်ကြရမယ်ဘဝရဲ့လက်ကွက်တွေအောက်မှာတယောက်နဲ့တယောက်မမျောလင့်ပဲတွေ့ဆုံခဲ့ကြပြီးမျောလင့်မထားတဲ့ကံကြမ္မာမုံတိုင်းဖန်တီးလာပြီဆိုရင်တော့ထင်မှတ်မထားတဲ့အခြေအနေတွေကြောင့်လည်းတယောက်နဲ့တယောက်ဝေးကွာသွားကြရတာပဲတကယ်တမ်းကျတော့ရည်ဆက်ရှိလို့ဆုံတာပါတယောက်ကိုတယောက်ဝတ်ကြွေးဆက်ဖို့ဆုံဖြစ်ခဲ့ကြတာပါအနာမှာထွက်ခွာသွားတဲ့သူကိုကျေးဇူးတင်လိုက်ပါသူ့ကြောင့်ဝိဒုက္ခမှကင်းလွတ်သွားလို့ပဲဖြစ်ပါတယ်ဘဝဆိုတာကိုကချစ်နေပြန်တော့လဲတဖက်တားကမုန်းနေပြန်တတ်ပါတယ်ကိုကမုန်းနေပြန်တော့လဲတဖက်တားကချစ်နေပြန်တတ်ပါတယ်ချစ်ချင်းမုန်းချင်းတွေအောက်မှာတိတ်ပြီးတော့လဲလိုက်ခံစားမနေပါနဲ့တွေ့ကြဆုံကြခဏလေးပဲဖြစ်ပါတယ်နေရတဲ့အချိန်လေးမှာကိုကြောင့်လဲသူတစ်ပါးစိတ်မစင်ရဲစေနဲ့သူတစ်ပါးကြောင့်လဲကိုကိုကိုစိတ်ညစ်မခံပါနဲ့ကိုကိုကိုအေးချမ်းစွာနေထိုင်ရင်ဘဝလန်ခီကိုအကောင်းမြင်တတ်တဲ့မျက်လုံးစာနာတတ်တဲ့နှလုံးသားကိုကြီးတတ်တဲ့လက်သုံနဲ့ရှောက်လန်းကြပါဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာနှစ်ခုကတော့ဘုံကန်နေပါရရှင်အကြောင်းရင်းနဲ့လမ်းခွဲတာဝမ်းနည်းစရာမဟုတ်ဆိုတဲ့အကြောင်းအရာနှစ်ခုပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ